မြေမုံမေမေစာပေမထွက်ဝေပြီပကြီးမျိုးမှန်ရေးဆွဲသောနတ်ဖြစ်သွားသည်နွားကြီးတက်ထကောရမမြတ်စွာဘုရားရှင်တတ်တော်ထင်ရှားရှိစဉ်ခါကလဲကုံတဲ့ငါရဟာလဲငါရအပေါ်မှာကုံအပြည့်တင်းပြီးခရီးရှည်တစ်ခုထွက်လာခဲ့ကြတယ်အဲ့ဒီလိုကုံသွဲဖို့ခရီးရှည်ကြီးထွက်လာခဲ့ရာကချောင်းကြီးတစ်ခုကိုဖြတ်ကြရစဉ် นูนทูถ่ลาเรช่องนี้เนี่ยมากงอพี่เนี่ยแลฤาหนูนิกုံจ่าโดเรฮ่าจ้องโดแลหนูนิดนี่บีเฮ้โอ้จ้องโดแลบาหนูนิดนี่บีบิโอแท่งะนะยงซันยงซันยงมาฮะยงมาฮะแลกုံเนรุฮาตูรุเยนวาฤาโกอติยายนะปียงไคเมเมนวาฤาฮะมะยงไหนเมแลเป้งฤาหนูนเดนิดตะแท้นิกုံจ่าโดเร ဟုတ်ပါဗျာဒီနွားတွေအတုံးကိုမကြဘူးအဲ့ဒီလိုနုံးနေသွားတဲ့လှဲတွေထဲမှာနွားလာကြီးတက်တာဆွဲတဲ့လှဲပဲနုံးနှဲကနေအောင်မြင်စွာအလွယ်တကူယုံထွက်နိုင်ခဲ့တယ်။အာနွားကြီးတက်တာကနုံနှဲကနေလွယ်လွယ်လေးယုံထွက်နိုင်ပါလား။တက်တာကအင်မတန်ခွန်အားပလကြီးမားတဲ့နွားကြီးကိုဟုတ်တယ်ကျုပ်တို့ရဲ့နွားတွေထဲမှာတက်တာကခွန်အားပလအကြီးဆုံးပဲဗျ။ ဟုတ်ပါဗျာဓာတ်တာကိုဘယ်နွားမှမရှင်းနိုင်ဘူးကျုပ်တို့နွားအုပ်ထဲကနွားတွေတည်းမကဘူးဗျဒီစဘူးမှာဘယ်နွားမှဓာတ်တာကိုမရှင်းနိုင်ပါဘူးဗျာဟုတ်ပြီကျုပ်တို့ရဲ့လဲတွေကိုလည်းဓာတ်တာကိုဆွဲခိုင်းရရင်တော့နုံထဲကလွတ်နိုင်မယ်ဗျဟုတ်တယ်ဟုတ်တယ်ကျုပ်လဲရဲ့နုံထဲနစ်နေတယ်ဗျမှာဓာတ်တာကိုတဘိုးတက်ဆွဲခိုင်းရမယ်ဗျို့ဒီလိုနဲ့လဲကုံတဲ့တို့ဟာနွားလ
ဲတစီပီတစီနုံနဲကနေရုံထွက်နိုင်နေတယ်ဝဲလွပီကွာလွပီကျွပီလဲကုံတွေတို့ဟာသူတို့ရဲ့ကုံလဲတွေနုံနဲကနေလွမြောက်စေဖို့နွားကြီးတက်တာကိုတစီပီတစီဆွဲယုံစေတယ်ဟုတ်ပြီတတ်ထကွာယုံထားယုံထားဒီလိုနဲ့နွားကြီးတက်တာဟာလဲစီရေ900စလုံးကိုဇက်တိုက်ဆွဲတင်ပေးရရလဲစီ900စလုံးနုံတဲကနေဆွဲတင်ပြတာနဲ့မောဟိုက်ပင်ပန်းလွလို့အမောဆုပြလဲသွားရကသွေးတွေပါအန်လာတော့တယ်လဲစီ900စလုံးကတော့နုံကနေလွမြောက်ပြီးကြောက်ကမ်းမဖို့ချောမောစွာရောက်ကုန်ကြပြီကဲခကြီးဆက်ထွက်ကြမဟိငါတို့တဲဆောင်လာတဲ့ကုံတွေကိုဈေးကွက်ထဲအမြန်ပို့နိုင်မှအမြန်ဆုံးမြန်မြန်ရမှာဟုတ်တယ်အချိန်မီခကြီးဆက်ကြစို့ဒါဆိုနွားလာကြီးတတ်တာကိုဘယ်လိုလုပ်ကြမလဲသူကအမောဆိုပြီးလဲနေပြီဟုတ်တယ်ကိုးလေးပါအာနေတယ်အဲ့ဒီနွားကြီးဟာတုံးစားမရတော့ပါဘူးကြည်ပါဦးအားပြက်ပြီးလဲနေတာထတော့မထနိုင်တော့ဘူးဟုတ်တယ်အဲ့ဒီလိုပုံနဲ့ရှေ့ဆက်ရမယ်ခကြီးမအဲ့ဒီနွားကြီးလဲဆွဲနိုင်တော့မယ်မထင်ဘူးဟာဝေးတော်အာပြီးဒီလာနာဖြစ်နေမင့်ဟာဘယ်လဲဆွဲနိုင်တော့မှာလဲဒါဆိုဘလို့လုံးပြမလဲရင်ဘလို့လုံးရမှာလဲအဲ့ဒီနွားကြီးဓာတ်တာဆွဲတဲ့လဲဘွားကုံတွေကိုဒီပြင်လဲတွေပေါ်မျှတင်ပြီးလဲရောနွားပါထားခဲ့ရမှာပဲဟုတ်တယ်ဒီနွားကြီးဟာကျုပ်တို့အတွက်အသုံးမမကျတော့ပဲထားပြခဲ့တာပဲကောင်းတယ်အဲ့ဒီလိုနဲ့လဲကုံတွေ900ဟာနွားလာကြီးဓာတ်တာကိုချောင်းဆက်မှာပဲထားရခဲ့ကြပြီးခရီးဆက်လက်ထွက်ခွာသွားကြတော့တယ်နွားလာကြီးဓာတ်တာဟာပါဇက်ကနေသွေးပေါက်ပွက်အန်လျက်ရင်ထဲမှာမချိမဆန့်ခံစားရင်ကြောက်ကမ်းမနဘေးမှာပဲတကောင်းနဲ့အဖော်ကွဲချင်ရိခဲ့ရရှာတော့တယ်။အော်လူတွေလူတွေသူတို့ရဲ့လဲတွေကိုနုံထဲကနေဆွဲတင်ပေးခဲ့တဲ့ကျေးဇူးမြောက်မထောက်ဖွဲငါကရရဆက်ဆက်ဆုံးပြသွေးရကြပါလား။ငါကျုပ်ကျခဲပင်မတကြီးအစွမ်းကိုကျိုးစားရုံးကပေးခဲ့တဲ့ကျေးဇူးကိုချက်ချင်းမေးလျော်ပြီးငါအပေါ်ရက်ဆက်နိုင်ရပါလားယေຊုမသိတတ်တဲ့ဟာတွေတော်တော်ကိုကြီးရာကျုံးနှပ်ပါလားဒါကြောင့်စေတနာဟာလူတိုင်းနဲ့မတန်ဘူးလို့ရှေ့ပညာရှင်ကြီးတွေဆုံမိတ်ကြကြတာကိုဘင်းတို့ကိုကိုကျိုးဆုံကိုကြီးမိတာမှားတာပဲဒီလိုမှန်းသိအစကလေးကမကူညီပါဘူးနွားကြီးတတ်တာဟာကျိတ်မနိုင်ခဲမရဖြစ်ကကျေးဇူးကမ်းသွားတဲ့လှဲကုံတဲ900ပေါ်
ိန်ဆိုးစိန်နာလေးရှိတော်တယ်။နွားလာကြီးတတဟာတောတောင်အလဲမှာအဲ့ဒီလိုအထီးတဲ့ကြမ်းရင်နေတော့မှာပဲအမဲလိုက်ခွေးနဲ့အတူမုတ်ဆိုးကြီးတယောက်ဟာအဲ့ဒီချောင်းဆက်အနားကိုရောက်လာတော့တယ်။ဟာဒီမှာအီယာမနွားကြီးတကောင်လဲနေပါလား။မုတ်ဆိုးကြီးဟာလဲကြလျက်တွေးတွေအန်နေရှာတဲ့နွားလာကြီးတတကိုတနာကျင်နာချင်းလုံးဝမရှိပဲတတရဲ့ပေါင်သားတွေကိုအမဲလိုက်တန်းနဲ့ရက်ဆက်စွာလှိဖြတ်တော်တယ်။ခုမှပဲအမဲသားကောင်းကောင်းကြီးရတော့တယ်။ယော့ယော့စားကြစမ်း။အောင်နဲ့တို့ကြားပေါက်တို့ရေ။တွေးတန်ရဲရဲနဲ့လှိဖြတ်ရရှိတဲ့အသားမြောင်းတွေကိုသူ့ခွေးတွေစားဖို့ခြချွေးတဲ့အပြင်စားကြစားကြမင်းတို့အမဲသားကိုတဝါတပြည့်စားကြစမ်း။ယော့အားရပါရစားကြစမ်း။ဟောရာကမှလက်လက်ဆက်ဆက်အမဲသားကွာ။လက်ဆက်လိုက်တမမတီးသေးတဲ့နွားကနေရတဲ့အသားဟေလက်မလက်ပဲဟောဒီအတွင်းပိုင်းမူးခိုသားတို့အိမ်ကငါမယားကိုမျက်နာလို့ဖို့ယူသွားရမယ်ဟေနွားလာကြီးတတဟာအရှင်လက်လက်အသားတွေလှိဖြက်ခမ်းရတဲ့အတွက်အသေးခိုက်အောင်နာကျင်လှပေမဲ့မလုံနိုင်မရှက်နိုင်လောက်အောင်တွေးထွက်လွန်ပြီးအားပြက်နေရှာတဲ့အတွက်အတန်တဲ့တဲ့မြသာညင်းညူနိုင်ရှာတော့တယ်ဒီနေ့တော့အမဲလိုက်เสียမလို့တော့ဘူးပြန်ကြမယ်ဟဲ့မုတ်ဆိုးကြီးနဲ့သူ့ခွေးတွေထွက်သွားတဲ့အခါမှာတော့နွားလာကြီးတက်တာဟာမချိမဆန့်ဝေဒနာတွေခံစားရင်းသွေးတန်ရဲရဲနဲ့လူလူလိမ့်လိမ့်ကြံရစ်ခဲ့ရှာတယ်ကိုကြီးစွာသိမရှိတဲ့လူတွေတနာကျင်နာမှုမရှိတဲ့လူတွေခြေသူကားတဲ့လူနဲ့ရက်ဆက်တဲ့လူနဲ့အင်းလူတွေဟာအတော်ဦးမနေမြုပ်စီရကောင်းလာပါလားအာမာလာကြီးတက်တာဟာလူတွေပေါ်အကြီးကျယ်နာကြီးလျက်ရှိတော်တယ်ငါမာလာအရင်လိုအင်အားရှိအဲ့ဒီလူယုံမာတွေကိုထားပြီးဟွက်ပတ်ဖြစ်လိုက်ခြင်းနဲ့ခုတော့ငါမာမလုံနိုင်မရှက်နိုင်ဖြစ်နေရပြီအာအမလီတကူလုံးနားလိုက်ပါပြီနားလိုက်ပါပြီအင်းမကြမီမှာပဲစောင်းအောင်လုပ်ဖို့တောတောင်နဲ့တစ်ခုတ်ရအောင်လာတဲ့စောင်းသမားတဦးဟာနွားလာကြီးတက်တာကိုတွေ့သွားတော့တယ်။အလို၊တွေးတွေးအိမ်ထဲမှာအီယာမနွားကြီးလဲကြနေပါလား။တွေးညီနဲ့နေကလည်းဟောင်းနေတာပဲ။အော်ဂလီဆန်လိုက်တာ။အိုးအိုးစောင်းသမားဟာနွားလာကြီးတက်တာနဲ့ဝေးရစီထွက်သွားဖို့ခြေလမ်းပြင်မိကမှတစုံတရာကိုတတိယပြီးလှဲ့ကြည့်တယ်။နွားလာကြီးတက်တာကတော့သူ့ကိုကူညီမလားလို့မျော်လင့်ကြီးမျက်စီလေးပေကလက်ပေကလက်နဲ့စောင်းသမားကိုငေးကြည့်နေရှာတယ်။ဒါပေမဲ့နွားလာကြီးတက်တာမျော်လင့်တယ်လို့တော့ဖြစ်မလာပါဘူး။ကြည်စံဒီနွားကြီးရဲ့အကြောင်းမြင်တွေကအတော်ပြည့်ပြည့်တောင့်တင်းလာပါလား။ဟုတ်ပြီ။ဒီနွားကြီးရဲ့အကြောင်းမြင်တွေကိုစောင်းကြိုးလုပ်ဖို့ခောက်ဖြတ်ယူသွားရမယ်။ဒီလိုနဲ့စောင်းသမားဟာလက်ထဲကရဲတဲ့နဲ့ဓာတ်တာရဲ့အကျောအမြင်တွေကိုခုတ်ဖြတ်တော်တယ်ဓာတ်တာရဲ့အသားတွေကလွှာပြီးသားဖြစ်နေတော့အကျောအမြင်တွေထင်းထင်းပေါ်နေတယ်ဒီတော့စောင်းသမားအတွက်အကျောအမြင်တွေကခုတ်ဖြတ်ရလွယ်သွားတော့တာပေါ့ဓာတ်တာမှာတော့အကျောအမြင်တွေခုတ်ဖြတ်ခံရတဲ့အတွက်အသေးခိုက်အောင်နာကျင်ခံစားရရှာပြီးတကူလုံးပိုးလို့မလုံနိုင်ဖြစ်သွားရတော့တယ်အမလေးကျနာလိုက်တာနာလိုက်တာအကျော်မြင်တွေကိုရရဆက်ဆက်ခုတ်ဖြတ်ယူပြီးစောင်းသမားဟာကျေနပ်စွာထွက်ခွာသွားတဲ့အခါနွားလာကြီးတက်တာဟာပုံမူပြင်းပြတဲ့ဝေဒနာနဲ့အတန်တဲ့တဲ့မြသာညင်းညူရင်းကြံရရရှာတယ်လူတွေလူတွေရဆက်လိုက်ကြတာအကျဉ်းနာမဲလိုက်ကြတာဒုက္ခရောက်နေသူကိုမကူညီကြတဲ့အပြင်ရစကြပါပြီရစကြပါပြီပင်းလို့ကိုမုန်းတယ်နာကြီးတယ်တကူလုံးဒဏ်ရာဒဏ်ချက်တွေရထားပြီးသွေးတန်တရွဲ့ရွဲ့ဖြစ်နေပေမဲ့အသက်ပြေးလာတဲ့နွားလာကြီးတက်တာဟာမတည်နိုင်သေးပဲဝေဒနာကိုသာပြင်းထန်စွာခံစားရလျက်ရှိလေတယ်နွားလာကြီးတက်တာဟာသွေးအိုင်နဲ့လှဲလျောင်းရင်းခက်တက်တဲ့လေးညင်ညူနေချိန်မှာပဲတရိတ်ဆန်တို့ရဲ့တရေတွေကိုရောင်းဝယ်မှုပြုနေတဲ့သ
တရေကုံတဲ့တူဟာဓာတရှိနေရာချောင်းကန်းစနာရောက်လာတော့တယ်ဟာအတက်ငင်နေတဲ့နွားကြီးပါလားအင်းတာရဲကောင်တကောင်ကောင်ရဲ့တိုက်ခိုက်တက်ဖြတ်တာခံထားရပုံနဲ့ဒီနွားကြီးရဲ့တရေကချောမွေပြောင်တင်းနေပါလားသူ့ရဲ့တရေကအကောင်းစားတရေပဲဟုတ်ပြီစားရကန်ကြုံလို့မုတ်စိတ်ပြဆွဲဆိုသလိုငါအတွက်ဈေးကောင်းရမယ်နွားတရေတော့ရပြီပွာတာပဲပွာတာပဲတရေကုံတယ်ဟာလဲတနာကျင်နာမှုမဲ့စွာဒံယာဒံချက်လွတ်တဲ့နေရာကဓာတရဲ့တရေကိုတားလီတာပပလေးနဲ့ရက်ဆက်စွာလွှာယူတော့တယ်အမလေးနားလိုက်တော့နားလိုက်တော့ကျို့ကျို့ကျို့တရေကုံတယ်ဟာနွားတရေတွေတပွေ့တပိုက်နဲ့ဝမ်းမြောက်ဝမ်းသာစွာထွက်သွားတဲ့အခါနွားလာကြီးဓာတဟာမချိတင်ငယ်ဝေဒနာပြင်းစွာခံစားလျက်တင်ငယ်သောမျောကကြံရစ်ရှာတော့တယ်အဲ့လိုနွားလာကြီးတတအသက်ငင်လျက်ဝေဒနာပြင်းပြစွာခံစားနေရတော့မှာပဲအရှင်သာရိပုတ္တရာမထေကြီးဟာဓာတရှိရာချောင်းကန်းဆက်စီကြွရောက်လာတော့တယ်အရှင်သာရိပုတ္တရာမထေမြတ်ကြီးဟာသွေးရည်ထဲမှာမချိမဆန့်ဝေဒနာခံစားနေရရှာတဲ့နွားလာကြီးတတကိုတွေ့မြင်ရတဲ့အခါမဟာကယုဏတော်ကြီးမားစွာဖြစ်ပေါ်သွားတော်မူလေတယ်။ကိုခမည်းဝေဒနာပြင်းစွာခံစားနေရရှာပြီးမကြမီခန္ဓာဆဲရရှာတော့မှာပါလား။အရှင်သာရိပုတ္တရာမထေကြီးဟာကြီးစွာသောမဟာကယုဏတော်နဲ့နွားလာကြီးတတကိုကူညီလိုတဲ့ဆန္ဒဖြစ်ပေါ်တော်မူတဲ့အတွက်တော်ရယ်ပြန်ဝင်ကြွားသွားကစမ်းချောင်းတစ်ခုကနေကြည်လင်အေးမြလာတဲ့ဆန်းရီကိုတပိတ်တော်နဲ့ခတ်ယူလိုက်ပြီးနွားလာကြီးတတရှိရာစီပြန်ကြွလာလေတယ်။ရှင်သာရိပုတ္တရာမထေကြီးဟာဓာတရဲ့အနီးရောက်တယ်ဆိုရင်ပဲမဟာကယုဏတော်လွှမ်းတဲ့အတန်တူတူနဲ့ခေါ်လိုက်တယ်။ချစ်တာဓာတဝေဒနာပြင်းစွာခံစားနေရတဲ့အတွက်မျက်လုံးစုံမိတ်ပြီးမှိမ့်နေရှာတဲ့နွားလာကြီးတတဟာအရှင်သာရိပုတ္တရာမထေမြတ်ကြီးရဲ့ကြည်လင်အေးမြတဲ့အတန်တော်ကြောင့်မျက်လွှာကိုခပ်ဖြည်းဖြည်းဖွင့်ကြည့်လိုက်တယ်။ဝါရွှေတော်သင်္ကန်းငူယုံလျက်တပိတ်ပိုက်ပြီးရက်နေတော်မူတဲ့အရှင်သာရိပုတ္တရာမထေရမြတ်ကြီးကိုဖူးတွေ့လိုက်ရတဲ့အခါသူ့ကိုရက်ဆက်သွားကြတဲ့သူတွေလိုပဲသူ့အပေါ်နောက်ထပ်ရက်ဆက်အောင်ပါလားလို့စိုးရွံစွာတွေးရင်းတကူလုံးတစက်ဆက်တုံလှုပ်အကြီးအကျယ်ထိတ်လန့်တုံလှုပ်နေရှာတော့တယ်။အရှင်သာရိပုတ္တရာမထေရမြတ်ကြီးဟာတပိတ်တော်ထဲကရေအေးကြည်ကြီးတွေကိုဓာတရဲ့ဗဇက်ထဲဖြည်းဖြည်းတန်တာလောင်းပြီးတော်မူလေတယ်တကူလုံးမှာသွေးတွေခန်းလူလူဖြစ်နေတာမို့ရေအကြီးကျယ်ငှက်နေရှာတဲ့နွားလာကြီးဓာတဟာဆန်းရေကြီးကြီးကိုအငမ်းမရတောက်သုံးရှာလေတယ်ဓာတဟာကြည်လင်အေးမြလာတဲ့ဆန်းရေကိုတောက်သုံးရင်ရင်ထဲမှာလွန်စွာချမ်းမြေသွားရှာတော့တယ်အော်လောကကြီးမှာဒီလိုအကျဉ်းသာကယုံနာထားတတ်တဲ့ပုရောဟိတ်အရှင်မြတ်မျိုးလေချိပါသေးလားဆန်းရည်ကြီးကိုတောက်သုံးပြီးတဲ့နောက်ဓာတဟာကျေးဇူးတင်စွာလှိုက်လှိုက်လဲလဲကြီးညိုစွာစိတ်နှလုံးချမ်းမြေစွာမထေမြတ်ကြီးကိုမော်ဖူးလိုက်ရှာတယ်ချစ်သားဓာတတင့်ရဲ့ဆင်းရဲဒုက္ခဟာကြီးမားလှပါလားဒီလိုဝေဒနာတွေဆင်းရဲခြင်းတွေဒုက္ခတရားတွေဟာအတိတ်ဘဝရဲ့ကံကြွေးကြောင့်ဖြစ်ရတာပဲချစ်သားဓာတမိမိရဲ့အတိတ်ဘဝတုန်းကပြူပူးခဲ့တဲ့အာကုတ္တအမှုကြောင့်ဝိဒုက္ခပြန်ခံရတယ်လို့မှတ်ပါကံကံရဲ့အကျိုးလို့ပဲနှလုံးသွင်းပါကွယ်ဘယ်သူမပြုတ်မိမိမှုဆိုသလိုပဲကိုကျူးလွန်ခဲ့တဲ့အပြစ်အတွက်ပေးဆက်ရခြင်းလို့မှတ်ပါမိမိအပေါ်ကျူးလွန်သူတွေကိုအပြစ်မတင်ပါနဲ့ချစ်သားဓာတသူတို့ပြုတ်တဲ့အာကုတ္တကံဟာသူတို့စီမုတ်ချမသွေပြန်ပါလိမ့်မယ်သူတို့အပေါ်နာကြီးဒေါသအာဃာတထားခဲ့ရင်မိမိမှာအာကုတ္တစိတ်တွေပွားလာတတ်ပါလေအဲ့ဒီအာကုတ္တတွေကိုမယူခြင်းမနဲ့မိမိရဲ့ကံအကြောင်းတရားကြောင့်ဖြစ်ရတာပဲလို့မှတ်ယူပြီးသူတစ်ပါးအပေါ်အမုန်းစိတ်မထားလိမ့်နဲ့တတဝါတွေအပေါ်ကောင်းသောနှလုံးသွင်းပြီးတီးခံလေလော့ချစ်သားဓာတနွားလာကြီးဓာတဟာအရှင်သာရိပုတ္တရာမထေကြီးရဲ့ဆုံးမစကားကိုနားလည်သဘောပေါက်သွားပြီး
tu ye yin ne ga mong di na ji jin sai mai sai yai no lwin pye twa do de a shin myat ji ye song ma da ga ha ma lai da tu ro wa bo a mong a ga da tha lu nga ma a chu ma shi bi bu nga ye a kan chang a ya nga a khu lu wedana khan da ya da ba be ni khwen lo de a long go khwen lo de a long go khwen lo ba de အရှင်သာရိပုတ္တရာမထေမြတ်ကြီးဟာသုံးမစကားမွတ်ကြားတော်မူပြီးနောက်အဝေးစီထွက်ခွာကြွာလန်းတော်မူသွားရ။နွားလာကြီးတတဟာကောင်းသောနှလုံးသွင်းခြင်းနဲ့ကြံရိပ်ခဲရာကသူ့ရဲ့မြင့်ငွင်းကနေမထေမြတ်ကြီးကွယ်သွားတဲ့အချိန်မှာပဲအသက်ထွက်သွားရှာတော်တယ်။အဲ့ဒီလိုသေလွန်သွားရတဲ့နွားလာကြီးတတဟာသေဆုံးကဏိတရင်ကအတွင်ကောင်းသောနှလုံးသွင်းခြင်းကုသိုလ်ကံစေတနာကြောင့် သေးဆုံးပြီးပြီးကျင်းပါပဲတာဝရိန္ဒာနတ်ပြီမှာကြီးကျယ်ခမ်းနားလာတဲ့ဘုံမိတ်မန်ကြီးရဲ့အရှင်သခင်မဟာတတနတ်မင်းကြီးဖြစ်သွားရနေတဲ့တတဟာတရိတ်ဆန်းဖြစ်ခဲ့ပေမဲ့အရှင်သာရိပုတ္တရာမထေကြီးရဲ့ကျေးဇူးတော်ကြောင့်တေဂာနိတရင်ကအတွင်းမှာပဲအကုသိုလ်စိတ်ကင်းဝေးအောင်ကောင်းသောနှလုံးသွင်းမှုပြုနိုင်ခဲ့တဲ့အတွက်သောတာပတ္တိမတ်ရကနတ်ပြီမှာနတ်မင်းကြီးဖြစ်ပြီး ကောင်းကျိုးခံစားရတာပဲဖြစ်ပါတယ်။ချစ်ချူအားပေးကြတော့ပရိသတ်ပေါင်းစိတ်ချမ်းသာခြင်းဝိညာဉ်ပါတွေပြည့်စုံပါစေလို့မြတ်မုံမှုနေစာမြန်မာပြည်သားကုသအပ်ပါတယ်။